没有江多他路，江多路没有嘛，江湾的边上没有的，多的不干别呀。那卡东啊，下边都嘛他了，开开走啊，江湾他。我吃的拉人路呀的路啊，多嘞。吃拉的路，吃拉吃的拉的，我可能老要的。东也西也老要嘛，都没了。哎哎，路你呀，都没了头家用路呗，都提提油家用没的路呗。另一面，咱家还做的干呢，我熬的地熬的多，地多呀，多多呀，是多万一里的七三七里的不？哎，熬的了，人多，而且看呢，我多问多别的，哎，多没人呢，多都空没掉的。阿里你爸路多来就，都你爸路多来就，都好不完了，另一面别家路地还都掉的。ထော်ရီနွယ်ပါ64နဲ့ရှိတယ်အဲ့ရဟိုဟာဘယ်လိုခေါ်မလဲဆိုတော့ဟိုဟိုအမြင်ဆုံးဟိုတခါနဲ့ဟိုအဲ့တော့ဆင်ကတိလင်နာပေါ့ကတိလင်နာကိုဝင်ရှိတဲ့ခါမျိုးစားခြင်းတောက်ခြင်းရှိတဲ့ခါမျိုးကြတော့ကိုပါဇက်ထဲမှာစိတ်ထဲမှာပဲရှိတယ်အပြင်မှာမစားရအဲ့တခါနဲ့နတ်ဘုံနန်းနန်းတွေအဆင်အဆင်တွေနဲ့ခေါ်သွားတယ်ဟိုပေါ်ဆုံးပါလေကိုစားခြင်းနိုင်အဝါကျွေးတာအဲ့မနဲ့မိုးလင်းတော့စားခြင်းနိုင်ပြောက်ကုန်အသီးတွေစားရတယ်လူအိမ်မက်မက်တယ်ပြောဆင်းစီးရတယ်လို့အိမ်မက်မက်တယ်အဲထူးထူးဆန်းဆန်းအားတာသူ့မွေတော့အဲ့ဒီတို့ဟင်းသက်တာလက်ဒီဝင်ပြာကုန်းစီအဲ့မှာအစိုးရအလုံးယုံကြီးရှိတယ်လူမွေးမြူဟိုဝဲမွေးမြူတို့နွားမွေးမြူတို့စိတ်တို့အဲ့ဒီကြက်တို့အဲ့ဒါမွေးမြူတဲ့မှာသူ့သူ့အဖေအဲ့မှာလှုပ်လှုပ်တာလေအစိုးရဝင်တယ်အဲ့မှာလှုပ်ချင်းတယ်အဲ့မှာမွေးတာလွယ်တယ်မွေးရတယ်လည်းလွယ်တယ်သူများလိုဘိုက်တွေဘိုက်တောင်မနာရေးတွေပေါင်းပြီးမွေးတာမွေးတယ်ဖခင်ကန်းတဲ့မှာမွေးတာဖျားကန်းတမရဲ့မွေးမွေးပြစ်တာအဖေမတော့မသွားပြူဆရာဆရာမတွေနဲ့ခေါ်ပြီးအမှပဲမွေးတယ်မွေးတယ်လွယ်ပါတယ်မခက်ခဲပါသူ့တယောက်ပဲသူ့မွေးတော့သူဘလို့လဲသူ့ကိုဝင်ဆောင်တော့သူမြတ်တဲ့အမွာဘိုးကြီးမွာဘိုးကြီးဒါမှတလို့မထိုင်နိုင်အဲ့သူ့ကိုဝင်မွေးသူ့သူ့ဟိုနေလာမွေးရတယ်ဟို71လာတောင်လွယ်ရတယ်သူကသူ့ကိုလေ10လပြည့်လို့71လာတဲ့ဟိုဟိုနေလာဦးရောက်တယ်အဲ3ရက်4ရက်လောက်ရောက်မှသူ့ကိုမွေးတာအဲ့အဲ့လိုနေရတယ်သူ့မွေးတော့ထုတ်ချောင်းလို့ပဲသူထီထီအယောချောင်းမွေးရတယ်လို့ပဲအဲ့လိုမွေးရမွေးခင်းတာလေသူကသူလိုစကားကြီးနဲ့ထဲရတယ်ပိန်နီးတကైထွေးလိုက်ဒီတဝက်ပဲရတယ်သူလိုအဲ့လိုစကားကြီးနဲ့ထဲရတယ်သူစဖားတွေပါဒီဟိုအမော်ချတဲ့စကားလေအဲ့လိုဟာမျိုးကြီးနဲ့ထဲရတယ်ဒါပေမဲ့သူနေမကောင်းတော့သူ့မှာဒီမွေးရပါဒီအနာကြီးပါလာတယ်လေဒီမီးငုံရောပါပြီးတော့လို့သူအသားညီခွင်းကြီးလို့အကွင်းကြီးတကွင်းပါလာသူ့ဟိုနည်းနည်းပါဆရာတွေကပြောတော့ဆရာတွေမေးဆိုင်ကြသူပါတိကလေးလူမျိုးဝင်စားတယ်လူလည်းပြောတယ်အတို့အဲ့မှာဟိုလေးမြန်းနေဟိုတို့ရင်းတော့ဟဲလီကော်ပတာလေးနဲ့လေရေနံရှာဖွေရေးလာတော့လေအဲ့တို့စီမှာသွားပြီးတော့ပတ်စံလေးဘယ်လောက်လဲမသိဘူးမှတ်မှတ်ပြီးတော့အဲ့ဒါလေးသွားတောင်ခမဲပြီးတော့ပြတ်သွားတယ်ဘာလို့တည်လာလဲဆိုတော့ तू ကလေးမြန်းတန်းကြားရင် तू ကတခါနဲ့ဟိုအောက်တေဒီအောက်တေတို့အတင်းတိုးတာတို့တော့ရဆိုတော့ဟိုဝိုင်းလေးခြေတိုင်းခြေလေးတွေပေါ့အဲ့အောက်တေတော့အရင်တိုးအရင်တခါနဲ့ तू ကဝင်တိုးပြစ်တာအဲ့သူ့အမေးတယ်နောက် तू ကတခွန်းပဲပြောတယ်အားလေးနေဘာလို့တိုးလာဆိုသူနေဘာလို့တိုးလာဆိုသူဟုတ်ဘွားတော့လေးမြပြတ်ကြလို့ပြေးတာသူပြောတယ်အဲ့တခါတော့ပြောနောင်မွေလို့မြရတာမခတ်ပါအောင်ထိန်းကြောင်းရတယ်လဲပါသူကိုလာဆယ်လာဆယ်လာသားဆိုတော့မတက်မြရတတ်သေးဘူးလေအော်ကိုကသွားတဲ့ခါကျကျတော့မတက်မသွားတတ်သူကစက်ကစောင်းတင်တာခဏခဏရံပြေးရကစောင်းတင်တော့ဒီမိမကြီးကသူ့သားကိုဒီလောက်ချဲရသလားပေါ့ဒီဝဲကြာသူ့ကစားတင်လိုက်တော့ခေါင်းတလုံးကဒီဒီဟိုနေအတိခေါင်းနဲ့သူ့ခေါင်းတလုံးကဒီနေရွက်ပြက်ရှည်ထွက်အသူများနေလည်းခဏနိုင်ရံပြေးရတယ်ကိုသားသမီးချစ်တာဒီရွက်ကြီးကိုရှောက်ကစားတင်ရမလားလို့ဆိုအဲ့ဒါမတက်ရက်ပြားတယ်သူ့ရဲ့ရာသွေးအဲ့ဒါသူ့ကိုတခါကြပြောလို့မကောင်းလို့ရှင်နင်းဟိုလို့ငါအားကြောင့်မလို့နင်းဟိုငါဟိုဟိုနေကညောင်မေအောက်ကကောက်ရလို့နင်းငါမိုးတော့ तू အဲ့ဒါစိတ်တွေဆိုတယ် तू အဲ့လိုပြောတာ तू တမိုးမွေးနဲ့စိတ်ဆိုးတယ်နောက်သေးချာရှင်းပြရတယ်သူလက်သက်သွားခေါ်ရတာဘလူကသွားခေါ်ရတာနေဖနေမှာမွေးတာဆိုမဲ့ तू အဲ့ဒါ तू စိတ်ကျေနပ်သွားတယ်အဲ့လိုရှိတယ်သူရာသွေးကြီးကြတဲ့ခလေးမပါပါဘူးအေးတယ်
ငယ်တော့အေးပါတယ်ပြောကောင်းဆိုကောင်းပါပြောမကောင်းတာအခုကြီးမှသူ့ကိုသူနိုင်တော့ပြောလို့မကောင်းတော့တယ်သူလောက်ကြနေလောက်တယ်ကျောင်းက10နှစ်ကြာမှကျောင်း तू ကလူတွေနဲ့မနေချင်ဘူးလေ तू ကအဲ့မေးရကျောင်းသွားပို့တော့မလားဟိုကျောင်းရောက်ကျောင်းသွားအတားကျောင်းရောက်လို့10နှစ်လောက်ကြာမနေချော့ထားတယ်အဲကြောင်းရောင်လို့မေးရအပ်ပြီးပြန်လာယူရှိသေးမေးရဒီဘက်ကအခုယုံစီရေ तू ကအဲ့ဒီဘက်ကရောက် तू ကလူတွေအများကြီးနဲ့မနေချင်ဘူးလား तू ကတယောက်တည်းပဲနေချင်တာပြောတယ်အကြောင်းအားခက်တယ် तू तू အခက်ဆုံးက तू ငငယ်တုန်းကပေါ့ကအကြောင်းအားဒါခက်ဆုံးပဲဒါဒါမင်း तू သုံးတန်းပဲနေတယ်သုံးတန်းပြန် तू မနေတော့ဘူးသုံးတန်းတော့ဒါသုံးတန်းဟမ်အဲ့ဒါ तू မနေတော့ငငယ်တုန်းကကလေးတွေနဲ့စစ်တိုင်တိုင်းစကားတယ်โอ้คลีเนี่ยยวยดูไปนะโหคลีเนี่ยเตเตลีตัวอาชีสุดแล้วดิยောက်ๆเสร็จไต่ในสกาละสวยตัวอุ่นนี่แกเนี่ยตัวเหมียวปิดตาตัวแกลงเตเตลีเนี่ยปิดตาไอ้ตัวแม่ๆเนี่ยตะคาย้ายขันอ่ะตัวจ้องเสียอีย้ายตาไอ้เด็ดตัวไม่ตัดดอกไจ้ตัดเลยพายหมอตัวก็ซ่าตัวก็ตูซ่าจินน่ะตูซ่าด่าแหละดิโกอ่ะวะโกอ่ะไอ้มาชื่อด่าสวยตูซ่าจินน่ะตัวตูตูซ่าจินน่ะตัวก็เลิกซ่าด่าตัวเหมียวไม่เปียวไอ้ลุงเฉ็ดตัดปยุกตัดตัวตูเฉ็ดซ่าအဲ့ဒါတခုတော့တော်ပါတယ်အဲ့အခက်ခဲဆုံးကကြောင်းထားတယ်ဆော့တယ်ဒီလောက်တော့ဆော့တာပြုတ်တယ်မရှိပါဘူးအဲ့ဒါတော့အေးချမ်းပါတယ်ဒါသူညာကလေးတို့မကဲဟုတ်တယ်ကြောင်းမတက်တော့ဒီကြောင်းမှာလူတွေအများကြီးနဲ့သူမနေချင်ဘူးဆိုတော့သူမတက်တော့ဘူးစာရီနှစ်တန်းဆိုတော့သူလဲလဲဝဲဝဲသူပေါ့သူနာမည်တွေဘာတွေရေးထားတယ်နောက်အင်္ဂလိပ်စာရီသူကသူလုံရင်းကိုင်းနဲ့လေးလာတာနေပါဘူးအဲ့လို EBC ရုံထဲမှာတခါဝင်လောက်တော့ပြီးတော့ဟိုဟာသူဟိုဟာလဲတခါတင်ထားသေးတယ်ဘာလဲကားဝင်တာနော်ဒီလိုကြွပါနော်သူ့ဖေသူ့သားကိုဝင်နေပေါ့လုံးလုံးမစားနိုင်ပါဆိုလို့ဆိုသူအဲ့ဒါလေးကိုကပတ်စံ900ပေးပေးထမင်းကြိုက်နဲ့900ပေးပေးပြီးတင်ရတယ်အဲတဝက်တစ်ပြက်တတ်တယ်နောက်ပိုင်းသူမလုပ်တော့ဘူးအဲ့လိုအဲ့ဒါလေးတော့ရှိတယ်သူငငယ်တော့အမှတ်တရကတော့အဲ့အမှတ်တရကတော့ဟိုကြောင်းထားရတာခက်ခဲတာအမှတ်တရပဲအဲ့ဒါခုတက်တိမျက်စိတမမြင်အောင်လေမေးရကြောင်းသွားတာလို့ကြောင်းသွားလို့မေးရမှကြောင်းကနေပြန်အောင်မရောက်သေးသူကဒီဘက်ကန်းပြန်ရအနကားတော့ငါရိုက်ပြီးတော့မထားရတာအခက်ခဲဆုံးအကြောင်းရတာရှိတယ်ခါကြဖက်နန်းတယ်အဲ့ချက်ပစံဟို तू အရင်တော့ဟိုနေ तू တို့အိမ်တော်ကြကားစားတော့ကားကြီးမောင်းတာလေ तू ကားကြီးနဲ့ तू ကဟိုကုန်ကားကြီးတွေပဲ तू ကမောင်းလို့ရတယ်ဒီတက်စီတွေပိုင်းကြတယ် तू ကဒီလိုခေါင်းလေးစောင့်ဆောင်မောင်းပါတယ်အဲ့ကြောင့် तू မမောင်းတော့ကုန်ကားကြီးတွေမောင်းလို့ तू ပစံဘလောက်ပြရရအဲ့ဒီတော့ဟိုအဲ့ဒီလိုမှဝါးဆိုင်ရှိတာအဲ့ချက်ကားကြီးရိုက်ရရဘောဘောနဲ့အထွက်ကြီးဒီကားကြီးအချက်မနာရီပူပူနဲ့အထွက်ကြီးအသက်သက်မဲစီသမင်းပွက်လာတောင်းတာတဲ့အမြဲတည်းအဲ့လိုကြည်ကြတယ် तू အဲ့လိုရအမဲစီကပတ်စံပစားရ तू မနေနိုင်အဲ့လိုအမြဲတမ်းကြည်ကြတယ်ခုတော့ तू အဲ့လိုမလုပ်တော့ပါခုကတော့ तू ဘလူးမှမယူအောင်မေးတာလေ तू ဒီဂလန်ဂလာကြီးဘလူးကယူမှလဲလေအဲ့လိုတွေးတာ तू တော့မှပြောသေးမမုတ်နေနေယောက်ျားနေမပောင်းတော့အဲ့ဒီကပြောတာလေနေကပုတ္တလူလေးနဲ့ဟိုကရှည်ကြီးနဲ့လို့နေမပောင်းတယ်လို့နေတပြည့် तू ယူပါလားဆိုမယူဘူး तू ကယူတယ် तू तू တို့ကဒါရေးဆက်ပေါ့နော်ရေးဆက်ပေါ့ तू ကမယူနဲ့လို့နေဂလန်ဂလာနဲ့တားပါလားအကြကြရှိအတည်းပြောတယ် तू က तू ကစိတ်ဆိုးတယ် तू သူ့ယောက်ျားအဲ့လိုပြောရမှာ तू ကစိတ်ဆိုးဘလို့နေမလဲလို့ပြောရကြည်တာဒါပေမဲ့ तू ကကျေးဇူးတင်ပါတယ်ကိုမွေးထဲသားဟိုလူသူများလူဖြတ်မှန်တန်းတာမဟုတ်ဘင်းနဲ့ तू ကျင်နာတာချစ်တာကို तू ကကျေးဇူးတင်ပါတယ်အကြောင်းဘာဖြစ်ဖြစ်အမေအတော်ဆိုလို့ရှင်တရားပေးပြီးသားအဲ့လိုဟုတ်ကိုရင်တော့မကောင်းဘူးလေအဲ့ဒါလေးအော်မမို့လေရဲ့လို့ညီးတဲ့တူတဲ့မွေးပါ तू လည်းမေးညီးနဲ့တူတဲ့ဟာမွေးပါလားညီးကဘလို့ဘလို့ရှာကြော်လင်းခိုင်တဲ့တူတဲ့ဟာမွေးရသလားလို့ကိုကလည်းပြောမိသေးတယ်ဒါပေမဲ့ तू ဘွားရဲ့အကြောင်းပေါ့နော်သုံးယောက်တလုံးသူ့ဖေးတူတာဟိုတယောက်ကဟိုအကြီးမကြီးကသူ့ကိုပိုးတူတာချွတ်စော့ဝေးတဲ့နေ့တွေလည်းတူပဲဝေးတယ်လာပြီးတော့အေးဓာန်ရဒီလိုဓာန်ရပါတာလည်းတူတယ်ဓာန်ရပါတာလည်းတူတကောတပုံသူ့လိုပဲကျွန်တော်လည်းတင်းနေလားသူတို့နှစ်ယောက်လည်းတင်းနေလားသူ့ဘလို့နေမလဲသူ့စိတ်ဘလို့နေမလဲလို့မျိုးမျိုးကိုကဟိုကိုမီမိဘနဲ့ကိုသားဘက်ကမိဘနဲ့စမ်းကြည့်တယ်သူကသူ့သားသူ့ယောက်ျားကိုပြောမကောင်းခိုင်ပြောမကောင်းလို့တခါကြမ်းအန်ဒီကသူ့ကိုပိတ်ချလို့ရှင်သူကမကြိုက်အကွာအဲ့စားနော်စိတ်ဆိုရညံ့ကိုကြောက်ရိုက်တာဘာလို့စိတ်ဆိုးရတာလဲမေးပဲရိုက်မှာပေါ့လို့ပြောအကြောဩတွေးကြည့်တာဩသူ့ယောက်ျားသူချစ်တာပဲလို့ကိုကတော့ကျေးဇူးတင်ရသေးတယ်အဲ့လိုလေသူ့ကျေးဇူးတင်ပါတယ်ကိုသားခလာခလာကိုမေတ္တာစေတနာနဲ့သူ့လေးကိုအဖော်လုပ်နေတာကိုပြောကိုကကျေးဇူးတင်ပါတယ်သူတို့လည်းကြည်ပါရဲ့စောင့်ရှောက်ပါတယ်ကိုဩဖြစ်စေချင်တာပေါ့ဟိုနဲ့အန်တီသူ့ကိုပိုင်လောက်လေးသူ့ကြားမကြီးမကောင်းလေအန်တီသင်္ကန်းကျုံတို့မြောက်ကလာတို့နော်သူစံပြစေနှံ့ပြနေအဒီဈေးကူတာအခုမကောင်းသေးဘူးဒီခါကြောညက်တာကြီးအခုမကောင်းသေးခွဲရမယ်တဲ့ခွဲရမယ်ဆိုတော့အန်ဒီလည်းဟိုအရင်တော့15သိန်းလောက်ကုန်တာဟိုပြီးခဲ့တဲ့လတွေတော့ကုန်ထားတော့အန်ဒီလည်းဆက်အခုမနိုင်သေးဘူးခွဲနေနေတော့တော်တော်တဝက်လောက်တက်တာလေအခါကြောညက်တာခွဲရမယ်တဲ့အဲ့လှုပ်အဲ့ဒါလေးလှုပ်ပြရမယ်သူကြမ်းကြမ်းမာမာနဲ့သူကိုပိုင်းလှုပ်ကလေးနဲ့အိမ်မှာပေါ့ထွက်ပြီးတော့လှုပ်ကြမ်းမလှုပ်အောင်ညက်လို့ကုန်လည်းမထမ်းနိုင်ဘူးလေ
ဒီတော့ကို့အရင်ဒီလေးနဲ့သူအိမ်မှာပေါ့အိမ်နဲ့ကြောနဲ့မှာကွာပေါ့သူလည်းကျမ်းမာကြီးကောင်းကောင်းလေးနဲ့လှုပ်ဆိုင်ကို့စိတ်ထဲမှာဒါကို့လည်းအသေးဖြာပြီအဲ့ဒါလေးပဲကို့ရှင်နဲ့မှာရှိပါတယ်ဒါအိမ်မချမ်းသာရင်တော့သူအိမ်မှာအိမ်နဲ့အိမ်နဲ့သူ့အလုပ်ကလေးနဲ့သူလည်းကျမ်းကျမ်းမာမာလေးနဲ့ဆိုအန်တီစိတ်ချမ်းသာတယ်အဲ့လိုပဲကို့ဖြစ်စေချင်ပါတယ်သူလည်းကို့ပတ်စံရရင်လည်းဒီယောဂလေးလည်းသူခွဲရစိတ်ရမယ်ဆိုလည်းခွဲစိတ်ပေးမယ်လို့ကို့ကလည်းတွေးထားတာပါအဲ့အဲ့သူအဲ့လိုပဲဖြစ်စေချင်တာပေါ့တမီးရဲ့သူကုံထမ်းစားတာမှသူမှမလုံနိုင်တာကြီးသူများလို့ကြုံသွားမှလုံမစားနိုင်